Along with Miglavashin, the Ninja Matisabi Mesalania, Sai to Trisakai Dare. A sailor matchipan will we, but a mabalu to Sabi Mapivare. Down Tatri Boma, Muninria, Paul Otare. Moo a gong sang a gooby moo. Down Danny Boma, me buwe. A thumb went on putri dread, say at the Jawaya, Pilie. Sarah me di dama, Sakaina a drinchy. A mere song down with him at the down bowing me. နမနိုင်ရဲ့အနောက်ဖက်နဲ့နမိတ်အစုံနေရာမှာရှိပြီးအိန္ဒိယနိုင်ငံနဲ့နနမိတ်ချတာတဲ့တောင်တန်းကြီးလည်းဖြစ်လေရတောင်ကြီးတစ်ဝိုင်းမှာတောင်ရဆိုင်ခင်းတွေစိုက်သွားဆိုင်ရှာသူဥတုကောင်းမှုနဲ့အချိန်မျိုးမှာတောင်ပေါ်တက်ပြီးအမဲလိုက်သွားလိုက်ကတိုးရှာသွားရှာခန်းတောင်မြင့်မချွဦးနဲ့ရှိပတိလို့ခေါ်တဲ့နယ်ပင်ကိုရှာသွားရှာနဲ့ဆာရာမီတီကိုအမိပြုတ်ပြီးအတော်မဝင်ချောင်းပြုတ်သူများလေတ
Lagano madamo dabi. Gadulai lishie, mosui pilier. Nato amber, tase no doyan pilier. A mano gadulai tima, the tatanga lai danamitube, and the yellet de mamiave, we ayam yare long as shilier. Gaduha, terem you know in pilier. She gave Poland a damorima, the sali shie. Gadulai mosuriaro, daisy medi shawe pansy dare. Palulezro, gadu muima, lonza demu shie. Gadu muima. Samona silillo, the tilly pipime, a narrow muilae. Deda can die in darwaro, gadusio, sabo when you see a pit, a mumu don't chajare. Gule tamadiwa, gadulai moso don yado, Sara medi down tobo, shall nizare. Tamadiwani, Sara medi down to yaw, a door dryare. Tendrim yapia a die, a nam yasu, nanya e donyai, cheating dwajare. Duro doyama, diware da lepi. Drebo dobedri pietalo, sobo sobedrile pietali. Nato, a good lotti damoma, two's another day go twania, men's army lalo, ambami like it. Pata dene. They taught they lie a mink lady go, drudwini, eh? Tell me, do not like one, eh? Zaka can look the other dingy, men's army la. Ta pasanle, tamuria, a yan to your male, she burra. Eh, Luan is up to that on the sand walk, or? Tell me, eh, Minkalia, down on my palonia. I bet him, Aleha, Mintis in, Tase or Miji. Tase, Meotila. Jaro Jamie, tell me, I'll let this out, Betty Bamle. True, no, don't yell that, don't let me as she, Wadori she out, the lie. Your neighbor, it's in your done, eh? Name on his adri, poor old lie. Kai Kai doll, tenny me, me. လောပစောကြောင့်ဆွဲမရှော်ပဲဝါတော်ရည်နဲ့မလန်းမကန်းရှိပြစ်ကွင်းကောင်းတဲ့နေရာရောက်လာခဲ့လေရဲ့ဝါတော်နဲ့မွေးလိုက်တောင်ဆောင်တနေရာမှာတပင်တပင်တွေ့ရကြောင်းထိုတပင်အောင်မှာဝင်လာကြလေရဲ့သူတို့တောင်ရောက်တပင်အောင်ရောက်တော့တောင်ရင်ပြတစ်ခုလုံးအမောင်ရည်တွေဖုံးလန်းစွာပြူလာတယ်ထို့နောက်အချမ်းပြေအောင်အရက်တပလင်းကိုတောင်ရောက်မြတောက်လေရာခနာချင်းမှာပဲကုန်သွားလေရောတယ် ထိုချိန်မှာတောင်ကျောပေါ်တရွရွစင်လာတဲ့တတဝါနကောင်လမ်းနေလာကြောင်းမုံဆိုးတောင်ရောက်တို့မှာလက်နဲ့တွေ့ကိုအစင်သေးပြင်လိုက်ကြတယ်မလမ်းမကန့်ရောက်လာတဲ့တတဝါမှာကတိုးနှကောင်ပြင်မဲ့တီးတော့ဝမ်းတာသွားလေရဲ့အရှိရလာတဲ့အကောင်ကအထီးအနောက်ကလိုက်လာတဲ့အကောင်ကအမဖြစ်လေရဲ့ကတိုးမွေးတာအမမှမရှိဘဲအထီးမှာပဲရနိုင်တာကြောင့်အထီးကောင်ရှိအောင်ပြင်မဲ့ကိုချိန်လိုက်ကြတယ်ပြေကွင်းကောင်းတာနဲ့ ทูลีมังคลอผุบอตื่นเปลี่ยนไล่เสร็จมากระโดดนกออกมาตะซงตะคู่อเนยาเนี่ยဖြတ်ခနဲ့လှည့်ပြီးဝေယုံတော်တဲ့ဝင်ပြေးသွားလေတော့တယ်မုံဆိုးတောင်ရောက်စိတ်ထဲမှာမချင်မရဲဖြစ်ပြီးကြင်ရိတ်ခဲ့ကြလေရဲ့အဲ့အချိန်မှာပဲတခြားကြောဆက်တနေရာနောက်ထပ်တတဝါတကောင်ထွက်လာတယ်ကိုးတောင်ကြပဲမုံဆိုးတောင်ရောက်ကထူးလေးနဲ့လမ်းချိန်လိုက်စဉ်ကြားတစ်ချက်မှန်ပြီးပြီးချုံပြစ်ပြီးတောရဲပြန်ဝင်သွားတယ်
ေတယ်တချင်းဆိုတယ်မလားဟုတ်တယ်ဟိုတောင်ပေါ်မှာမင်းကလေးတယောက်တွေ့ရဲဆိုတာများလားမဟုတ်နိုင်ပါဘူးဒီလိုအချိန်မျိုးမှာဘယ်မင်းကလေးမျိုးမှတယောက်တည်းမလာရဲပါဘူးမဟုတ်ကမှလွယ်ရောတော6နေပြီနဲ့တူတယ်တော်ပဲ66တော်ပဲမှမဘာမှကြောက်စရာမလိုထိတဲ့အစိမ့်နဲ့အတွေ့ပဲလို့ပြောပြီးငကြောအမြအချို့ထုတ်ပြီး
ချင်းငယ်ရည်နဲ့ပန်လိုက်တယ်။ဘာလို့တာလဲ။နာနာဘဝတွေမကောင်းဆိုးရွားတွေကိုပြစ်တယ်များအောင်ချင်းငယ်ရည်နဲ့ပန်းနိုင်မခံနိုင်ဘူးလို့ပြောတယ်ကြတယ်။ဟာဟိုမှာတောဆက်ကမိမတယောက်ထွက်လာပြီလို့တယောက်ကသတိပေးရကြအောင်လှမ်းကြည့်လိုက်တော့လာရောက်မုံပြပြအောင်မှာမင်းကလေးတယောက်ထွက်လာတာကိုတွေ့ရတော့ပစက်အဟောင်းသားနဲ့တန်တော်ဖြစ်သွားကြတယ်။မင်းကလေးမှာအဖြူရောင်အိုစားတွေဝစ်စင်တာပဲသူတို့နဲ့မြားတကန်းအကွာဝေးလောက်မှာရှိလေတယ်အောင်ပန်းနဲ့တာဆိုင်ကဓူလေးကိုပြစ်ဖို့လို့တော့ငကြောရတာတယ်အရင်မပြစ်ကြနဲ့တကယ်လို့လူဖြစ်နေတသက်အမှုပတ်နေလိမ့်မယ်ငါသွားကြည့်မယ်ဟဲ့ကောင်ငကြောအရင်မလုံနဲ့တော့တကယ်လို့မကောင်းဆိုးရဖြစ်နေခံမယ်နောက်ဖက်ဝါးတွေရသွားပြီးစောင့်ဖမ်းမယ်ဒါမှတို့အတွက်စားရကန်ကြုံလို့မုတ်စိတ်ပြားစရာဖြစ်မှာပေါ့ငါကြောကဓာတ်ဟုတ်ကမင်းဝါတော်ရဲဝင်သွားလေတယ်ဒီဘက်မှာကြံနေတဲ့အဖော်နှစ်ယောက်ကတော့အခြေအနေကိုရှင်တမမနဲ့စောင့်နေရတယ်ခဏကြာတော့မင်းကလေးကဝယုံတော်ရဲကိုပြန်ဝင်သွားတယ်တဆက်တည်းမှာပဲလူတစ်ယောက်ရဲ့ဆူဆူဝါအော်တန်ပေါ်ထွက်လာတာကြောင့်အောင်ပန်းနဲ့တာစိန်တို့တယောက်နဲ့တယောက်ကြည်လိုက်ကြတယ်သူတို့ကြားလိုက်ရတဲ့အတန်မှာအမျိုးသမီးတယောက်ရဲ့အော်တန်မဟုတ်ပေမကြမီနှင်းမုံကြားတဲ့တန်တကူပြန်ထွက်လာတယ်ဆော့ဆော့တွေ့လိုက်ရတဲ့ကိုးရောင်ကြားကြီးပဲဖြစ်လေတယ်ဒီတစ်ကြိမ်ပြန်ထွက်လာတော့ပါဇက်ထဲမှာလူတယောက်ကိုကြိုက်ချီထားတယ်။ငတော်ပဲဖြစ်လေတယ်။အောင်ပန်းနဲ့တာဆိုင်တော့ဓူလေးနဲ့ချိန်ပြီးပြစ်ဖို့ပြန်လိုက်တာနဲ့ကြားမှန်တစ်ချက်ဖီးပြီးအလောင်းကိုကြိုက်ချီပြီးနှင်းတော်ရဲ့ဝင်ရောက်သွားလေတယ်။မုတ်ဆိုးနှစ်ယောက်မှာဓူလေးကိုကန်ရက်တာနဲ့ငိုင်မိကြံရိတ်ခဲ့လေတော့တယ်။ထမတ်သေးရွာစကိုင်းတိုင်းချင်းတွင်းမြက်ကန်မှာမှတည်ရှိရဲ့နာမည်ကျော်ရှေးဟောင်းရွာကြီးတွေပါဖြစ်လေတယ်။အင်ဂျင်ပေါင်း300ကျော်ရှိပြီးလူဦးရေပေါင်း3000ကျော်ရှိရဲ။ရှေးအခါတော့ထမတ်တရွာနဲ့ပတ်သက်ပြီးရှေးဟောင်းမတန်တွေရှိခဲ့ပူတယ်။အရင်ကထမတ်တရွာမှာလူအားနေကြားအတွင်ပြောင်းလဲနိုင်တဲ့တွေရှိခဲ့တယ်လို့အရေးစကားပုံမြင်တွေကတော့ရှိခဲ့ပြီးတယ်။ထမတ်တရွာရှေးအစဉ်ဆက်ကလေးကအေးချမ်းသာရတဲ့ရွာကြီးဖြစ်ခဲ့ပြီးမယ်။အခုတလောမှာတော့ကြောင်ရုံထိတ်လန့်မွေရတဲ့တင်တခုကြောင့်တရွာလုံးလှုပ်လှုပ်ရှားရှားဖြစ်နေရဲ့။ထို့တတင်းမှာအခြားမဟုတ်ပြီးတောင်ပေါ်မှာတော့လကောက်တောထဲမှာတော့လကောက်လှပတဲ့မင်းကလေးတောင်နဲ့တွေ့သူတိုင်းကြားဆွဲခံရလို့တည်ရဲဆွေတဲ့ပင်ဖြစ်လေထူးဆန်းတဲ့အချက်ကတာမန်ဆေးမြစ်ဆေးဥရှာရဲ့လူတွေကိုတော့ကြာအန်တရပေးလိမ့်မရှိပဲအမဲလိုက်သူတွေနဲ့ထိုမင်းကလေးကိုအနောက်ရှက်ပြေးဖို့ကြံသူတိုင်းအန်တရဆိုးရင်လည်းကြုံတွေ့ရတယ်ရွာလူကြီးဥထံမုံရှင်ကအောင်ပန်းနဲ့တာဆိုင်ကိုအကြောင်းဆုံးမေးကြည့်ရလေအောင်ပန်းကအကြောင်းဆုံးပြောပြလိုက်တယ်ပြန်သွားကြတဲ့အခါမှာတော့ဦးထံမုံရှင်ဟာစေးရံကိုပိုင်းစိတ်မောလူမောနဲ့ကုတ်ပစ်ပေါ်ခြေပစ်လက်ဖြစ်ထိုင်ချလိုက်တယ်။ခဏကြာတော့အိမ်ထဲကသမီးဖြစ်သူစောတီရီထွက်လာတယ်။လက်ဖက်ရည်ပန်းပါလာတယ်။အဖေဖာခါရည်ရပြီ။အေးအေးခြားထားခဲ့သမီး။အဖေဆွဆွာရွာသူရွာသားတွေကိုခေါ်ပြီးဘာပြောရလဲ။ဦးထံမုံရှင်ဟာစေးရံကိုခြားပြီးလပိတ်တပံကငှဲ့ထရင်အကြောင်းဆုံးပြပြလိုက်တယ်။ဒါဖြင့်တမန်းသားဆိုတာပြန်ပေါ်နေရပါတော့။ဒီလိုလဲအတက်မပြောနိုင်သေးဘူးတမီး။ဒါပေမဲ့တောင်ပေါ်မှာအမျိုးသမီးတယောက်တွေ့တွေ့နေရတယ်ဆိုတော့အတော်စမ်းကြယ်တယ်။ဟိုခမုံတို့ရောက်နေပါရောညဘက်မှာလူရောက်စားလာတာမဖြစ်နိုင်ဘူးလားအဖေ။ဒါလဲဖြစ်နိုင်ပါရဲ့။နောက်ပြီးတော်ပါတော့တမီးရဲ့တမီးထင်တာအားလုံးဖြစ်နိုင်တာပဲ။အဲမဖြစ်နိုင်တာတကူကတော့အဲ့ဒီသမီးစိတ်ကူးနေရတယ်လက်တွေ့ဖြစ်နေရတယ်တူမတူဆိုတာပဲ။အိုးအဖေရလဲလို့ပြောပြီးတော့စောတည်ပြီးအနာထသွားလေရောတယ်။အခုတလောထမတ်တိရွာကိုကုံပစ္စည်းဝယ်ရယ်ကုံတဲပွဲစားတွေတပွဲပြီးတပွဲရောက်လာကြတယ်။ကုံတဲတွေမှာတရုတ်ကလာပမာနဲ့တိုင်းသားလူမျိုးတွေပါကြလေရယ်။အခုထမတ်တိရွာလောက်ရောက်လာတဲ့ကုံတဲဖွဲဟာရွာလူကြီးဦးထမင်းရှင်ကိုတွားကြလေရယ်။သူတို့အဖွဲ့မှာအသက်40ကျော်50ရွယ်နှစ်ယောက်နဲ့အသက်30ကျော်နှစ်ယောက်တို့လိုက်လာတယ်။ခေါင်းဆောင်လာသူကတော့ဥပစော်ဖြစ်လေတယ်။ခါတိုင်းလဲလာနေကြမှုရွာလူကြီးရှိရာကိုတွားလေတယ်။ဥထံမုံရှင်ရဲ့အိမ်မှာရွာလေပိုင်းမှာရှိလေတယ်။သူတို့အဖွဲ့ရောက်သွားတော့ဥထံမုံရှင်ကိုယ်တိုင်ထွက်ကြိုလေတယ်။ဟာဥပစော်တို့အဖွဲ့ပါလား။ဒီနှစ်လာစောလာရီလားဗျ။အကန်အိမ်ထဲလာကြပါ။စောဆိုလူကျင်တဲ့ပစ္စည်းလေးများလူကျင်တော့ရမလားဆိုပြီးတော့ဝရိယထားပြီးလာခဲ့တာပဲဥထံမောင်ရှင်ရ။ဥထံမောင်ရှင်ရဲ့အိမ်မှာတထက်နှစ်ဆောင်ပြန်အိမ်ဖြစ်ပြီးတဆောင်ကမိသားစုနေပြီးဒ
ကျန်တဲ့ဆောင်ကအဲ့ဒေလိုက်တဲခုနိုင်မှုစီစဉ်ပေးထားလေတယ်ထို့ဆောင်ထဲမှာဦးထမုံရှင်အမေလိုက်ရမှာအသုံးပြုတဲ့ပစ္စည်းတွေနဲ့နေရံပတ်လည်မှာတော့သူကိုယ်တိုင်ပြည့်ခတ်ဖန်စီရဲ့တရိတ်ဆိုင်ရဲ့ဦးခေါင်းတွေအဆွေတွေဦးချိုတွေနဲ့အကောင်လိုက်ခွာထားတဲ့တရည်ချက်တွေအစာတုထားရဲ့ရုပ်လုံးများစွာရှိလေရဲ့ကိုးတော်ခန့်ကြီးရဲ့ကြားတဲ့ကောင်ဆိုရင်ဦးခေါင်းပုံစံမပြတ်ထား
ြည့်ခန်းထဲမှာနောက်ထပ်တရိစံတွေတိုးနေတယ်လို့ပဲဟုတ်တယ်ဗျကျုပ်ကတနေ့ကိုတစ်ခါတစ်ခါလောက်မှတော်ပြစ်မထွက်ရမနေနိုင်ဘူးလေထွက်တဲ့လိုင်းတားကောင်တစ်ကောင်တစ်ကောင်တော့ရှားခဲ့တာကြီးဆိုတော့အခုလိုများနေတာပေါ့ဗျာကဲဒီမှာဥထမုံရှင်တို့ကျုပ်တို့ယူလာတဲ့လက်ဆောင်တွေကိုလည်းလက်ခံပါဦးဗျာအိတ်ကြီးအိတ်ငယ်နဲ့တဲယူလာတဲ့အသုံးဆောင်ပစ္စည်းတွေကိုချပေးလေညားလိုက်လားအာနာစရာတွေဖြစ်နေပါပြီဘာမှအာနာစရာမလိုပါဘူးကျုပ်တို့လာတဲ့ဥထမုံရှင်အကူအညီပေးခဲ့တဲ့ကျေးဇူးတွေကနှဲတယ်မလို့ဒါထက်မေးရအောင်မယ်မနစ်ကလိုပဲခတောင်းမြင့်မချစ်ဦးနဲ့ရှိပတိပင်တွေဦးစားပေးပြီးဝယ်မှာမဟုတ်လားကျုပ်တို့ကတော့ရသမျှအကုန်ဝယ်ပါပဲဒါပေမဲ့ဒီနှစ်တော့ကတိုးမွေးကတိုးစီပို့ပြီးရခြင်းနဲ့ဗျာအင်းဒီပတ်နှစ်ပိုင်းတွေမှာကတိုးကအတော့ဟိုးရှားသွားပြီးသုံးလေးလနေလို့တော့တခေါင်ရောက်ဖို့အတော့ဟိုးခဲရင်နေတယ်ကျုပ်တို့ကလည်းအဲ့ဒါကိုပဲဥထံမုံရှင်နဲ့တာမင်ခြင်းလို့စောစောလာတာအခုတပတ်ကျုပ်တို့စီမှာအမဲပြက်တဲ့နဲ့တွေပါလာတယ်အဲ့ဒါတောင်ပေါ်ကိုယ်တိုင်တက်ပြီးပြစ်မလားလို့စိတ်ကူးလာတာကျုပ်တို့နည်းမြေဒီသားကျွန်ကျင်နဲ့လမ်းပြကောင်းကောင်းတယောက်လောက်ရှာပေးပါလားအမှန်တိုင်းပြောရရင်တော့အခုတလောလမ်းပြရှာဖို့တော့အတော်ခက်နေတာဒီလိုဗျအခုတလောတောင်ပေါ်မှာလူလူလူကြားလူလူပေါ်နေတယ်ဒီရွာတောင်တလောကတယောက်ပါသွားသေးတယ်ဘာပဲဖြစ်ဖြစ်ဗျကျုပ်တို့လမ်းပြမဲ့သူတယောက်ရှာပေးပါဒီမှာတနက်တွေပါတာပဲတနက်နဲ့တွေ့ရင်ဘလို့တတဝါမှမခံနိုင်ပါဘူးအင်းလေးခမရတို့စမ်းနိုင်ရှင်လဲရှာပေးပါမယ်ဒီရွာမှာတော့နေမောင်းဆွယ်လူငယ်တယောက်ရှိတယ်။အခုတော့တောင်ပေါ်တက်သွားတယ်။ तू ကတော့တောင်ပေါ်မှာရောတော်ရဲမှာပါ။အတော်ကျန်းကျင်တယ်။ကောင်းပြီ။ तू ပြန်လာရင်ကျုပ်တို့ရအောင်ပြောပြပါ။ဥထမုံရှင်ကျေးဇူးမမေ့ပါဘူး။ရှာပါရဲ့အချင်းချင်းတွေပဲ။ဒီလိုပဲကူညီရမှာပေါ့။ထိုနေ့ညကုံတက်အဖွဲ့ကိုအနောက်ဘက်အဆောင်မှာနေရာချပေးလိုက်တယ်။ညနေပိုင်းရောက်တော့တော်ဦးဆွယ်လူကအပေါ်ပါသွားဖို့အပြုံထွက်လာတယ်။တမီတက်လက်ပါလာတယ်။အိမ်သာနာရောက်တဲ့အခါမှာတော့နီရဲနဲ့အရာဝတ္ထုနှစ်ခုမြင်လိုက်တာကြောင့်လက်နဲ့တမိနဲ့လှမ်းထိုးကြည့်လိုက်တယ်။အလန့်တကြားဖြစ်သွားတယ်။ကြားတက်ကောင်ရဲ့ဥကောင်းပိုင်းကိုတွေးလိုက်ရတာကြောင့်ပဲ။တပ်ဦးလဲကြောက်လန့်တကြားနဲ့အိမ်ပေါ်ပြန်တက်လာတယ်။အိမ်ပေါ်ရောက်တော့မိမိဘီမှာအိတ်နေရဲ့ပရေးဆိုသူနှိုးပြီးအကျိုးချောင်းပြပြတယ်။ပရေးထဆမ်းမအောင်ငါအိမ်သာတော့တက်တာခြုံထဲမှာကြားတက်ကောင်တွေ့ခဲ့ရတယ်။မဖြစ်နိုင်တာကွာရွာရဲကိုဘယ်ကကြာဝင်ရမှာလဲမင်းအရမိုးပြီးထင်မိထင်ရမြင်မိမိရတယ်မြင်နေတာပါအေးရဖြစ်တယ်အိမ်မှာအိမ်ဆန်းပါလို့ပြောပြီးပြန်အိတ်သွားလေတက်ဦးလည်းဆက်မပြောရတော့ပဲပရစ်ပေမှာဝင်အိတ်လိုက်ရတယ်အချိန်ဘလောက်ကြာအိတ်ပျော်သွားတယ်မသိနားထဲမှာတစုံတရာကြားတာကြောင့်လန့်နိုးလာတယ်အလန့်တကြားပေါ်ထွက်လာတဲ့အတန်ကြောင့်အိမ်မောကြသူတွေလန့်နိုးလာတယ်တစ်ဖက်အိမ်မှာအိတ်နဲ့ဥထံမုံချိန်တော့ကြပြကြာထလာတယ်ဘာဖြစ်တာလဲသူတို့မြင်ရတဲ့မြင်ကွင်းကအံဩဘွေရကောင်းရုံမကထိမ့်နေစရာလည်းကောင်းလာတယ်ပုံစံမပြတ်အစာတွတ်ပြီးနေရမှာချိန်ထားတဲ့ကြားရုပ်ကြီးကချိတ်ကပြုတ်ကျလာပြီးအိပ်ပျော်နေတောင်းထိုင်းဆိုသူပေါ်တက်တဲ့ကြီးနေရရုတ်တရက်ချင်းတက်ရှိကြတဲ့ကောင်ကခုံအုပ်ပြီးကြိုက်တက်နေရတဲ့တူတော်တယ်တောင်းထိုင်းတောင်းထိုင်းမှာကြားကောင်းတဲ့သူ့ရဲ့ဦးကောင်စောင့်မိသွားတာကြောင့်တတိလစ်နေတော့တယ်ဥထံမုံရှင်ကသူ့ရဲ့ကြားရုပ်ကြီးကိုဖိလိုက်ပြီးကျန်လူရဲ့တောင်ထိုက်ကိုတတိယအောင်ပြုစုပြီးတော့မှတတိပြန်ရလာတယ်။မောင်ရင်ဘလို့ဖြစ်တာလဲလို့ဥထံမုံရှင်ကမေးတော့အိမ်မထဲမှာအမျိုးသမီးတယောက်တွေ့ရတယ်။တိတ်လာတာပဲ။သူ့နောက်မှာလည်းကြားရိုက်တစ်ကောင်တွေ့ရတယ်။အဲ့ဒီကြားရိုက်ထွက်လိုက်လာတဲ့ပြင်းလွိုင်းနေရောင်ခြေောက်နဲ့ကမ်းမိသွားတယ်ထင်ပါရဲ့။အော်အိမ်မမပြီးနေရောင်ခြေောက်နဲ့ကမ်းလိုက်မိရတဲ့အပေါ်ကချိတ်ထားတဲ့ကြားရုပ်ကြီးပြုတ်ကျလာတာကိုသာကျုပ်တို့အတွက်အတိတ်နဲ့မင်းတော့တိတ်မကောင်းလားဘူးထိုစကားကိုဝင်ပြောသူမှာတပ်ဦးဖြစ်လေဘာလို့လဲ
Jo nya a po ba da a pye Now phak ka to au na ma. Cha da kaung thai nya tui ya de. Jo pyo daw yo ma. Nya a taw da le ma mya ba au. Mu le ma mu ba au. Ta kae cha tui kae ya da ba. Taw ba lo ta u ye. Lu pyo lu yo a mu ta ma pyo a mu ta ma ba yo ma wa kwa. Taw yin pye mo ma. Nyu nin nwe ya phaw au tha le ye. Mana so so phit lin ka sa. Nin yin pye mo ma. Lu ye ta yaw shi le ye. ตุ่นน่ะเมียนีมาธรรมติยวาตาเดียวผิดไปอัตตนะเสยจอยวยชื่อเลยนีมาวางเงินเงินเนี่ยต่อได้ตองในมามวยไปจีเปลี่ยนล่ะตัวไปต่ออาจารย์ตองอาจารย์ต่อตองหน่วยมายาปริยเรื่อยจ้าอันเดียเรื่อยจ้าโลวะฉะเรื่อยจ้านั่นเสร็จจ้อเจซัวจำเหมี่ยวเคตัวผิดเลยหมอซูเนี่ยปะทะได้อัตตปัญญารู้ตื่นจ้าไปตัวมาวายิ้มหมอซูอีอู้หม่นทอไปผิดเลยนีมามะนะลิ้นซะมาเว้ย วาดอริชิเอจองเยเปตะเนียชิชูเรอตัวโบไสกูวิถั่วลายตูตะลาไปมาจามีมาตูนอกผักกะเชียกောက်ไปเน้นไล่ลายอะตันโอตะดี้ปุ่มีไล่เดนีมาวยายนอกกะฉีเตียเยเดตูช่องเอเสร็จไล่ลายตูละเตียลิ้นเลียวญ้าเดนตะปีอะเซนเตไก่นาเดตอซะกูเวนอมะละมะแกยไข่คะเนผัดปีตัวตะแดนตะโกแล้นเนียลายายนอกตะเจ็งมาတော့ตะตะวา ตุ๊นอกผัดลาเปลี่ยนเนี่ยชื่อฉีดตะแลนแลนแลนมีผัดคะเนกูตะบัดเลยไปญาเนี่ยฉิ่งไล่ดอหลุช้าตัวไอ้ตะไกตะยั่วตัวละเลยไปตะชาบามาไม่ตุยอ่ะคณะจ๋าတော့ตอเรนตะเนียเสียเมนคลีเดียวออเดนโหจ้าไล่ยาเนี่ยนีมาวลีเนี่ยเหมี่ยวกามีออเดนจ้าหยอกปี้ตัวเลยเนี่ยญิงกวนอ่ะไม่กลางลาไปเมนคลีเดียวก็ว่อว่อตะกาวอ่ะไต่ไข่ปุ๊หั่นเปลี่ยนเนียเว้ผิดเลยเนี่ยนีมาวซึ้งซ้ำไม่เหนียวเว้ ลีญุญาตัดไปวอวอฉิ่งปิดไล่อ่ะวอวอเยโกถี่แมนเลยวอวอนอกกูอเน้งเนี่ยย้ายตัวเลยนีมาวนอกแทญาอะติตะเซียงทุบไปลีญุมาตัดเดจันยายะตัวเรวอวอตู่ญาเนี่ยปิดเตนีมาวแล้นเห็นตัวเลยดอตะตะจีแมนพี่ไปตะยิงที่ไหนเนี่ยปีไล่นอกตะแทญาตะเซียงเนี่ยแทบปิดเดดีตะเซียงเนาะตั่นตัวเลยเนียมาเรออ๋อไปดอตะผินเนี่ยคณะจ๋าတော့ ปะเสร็จแท้อ่ะอึดถั่วจ๋าลายโทนอกซ้อๆแมงคลิยะเนี่ยเนี่ยเอาจี้ไล่တော့ไม่ตุ้ยย่าတော့ไปไอ้เฉยมาแม่นผีตันเนี่ยดูโก้หลองจ๋าตะกองคล่องถั่วลายจ้าคล่องถั่วลายเนี่ยนีมาวยောက်เนี่ยเนี่ยเนี่ยเต็มไม่เวลาไปโทเฉยมาเว้ยต้อนน่ะเตะอ่ะเจลองสู้ชะได้ทู้ชะได้อันจ้าลายอ่ะโทอันจ้าไล่ตาเนี่ยจ้าตู้ยังไม่หมูတော့เว้ยต้อได้เปลี่ยนวินตัวเลยนีมาวตัดแต่มาတော့ หลุนเนี่ยยินสายโตไปมานอกจ้องเปลี่ยนเลยตัวได้จ้าမျိုးดีตะเจ๋งแม่ตุ่ยบ่ดีเอตันจาวสร้างจี้ไปแม่เฉยนี้ไม่ทู้တော့มาซ้อๆอ่ะปิดถ่าได้วอวอเผ็ดอยู่วีเอ็งโหเปลี่ยนเกลีเอตองจีหน้ายกแก่อาคามาတော့อโพเตียงเนี่ยตุ่ยยาอโพโอมาเพญเนี่ยถั่วลาเราไม่ตีอ่ะไปแม่ตู้อ่ะเมียนเนาะเปียงปะเลยงามีตองบัวเปลี่ยนลาล่ะหุบป่ะเอะอบะประมาณเนี่ยแหละ ป้าที่ดาวมามาเว้ยเนี่ยป้าหึตองมามาเนี่ยหุล่ะบาลุลุดาแลจนเราลุอเมไล่ได้อลุลุดาเว้ยล่ะอป้าตูตะบาอัตตกูตัดเตะลงไม่หลุบปูตูตะบาอัตตกูแกอลุเป้หลุดเลยจนเราก็บวบไปเฉยนี่ไม่กล้าลงซินเฮ้ได้อป้าดีรอจ่องยาอลุกูลงยาเอเมไล่ได้อลุเลยลงยาเอดีตะคามาตูอัตตกูอัตตลุยาล่ะสรอ ตุ๊อัตตกูอัตตลุยาล่ะสรตุ๊เมียอัตตกูไม่ตัดฉินเลยตัดยาเอองามีပြောบ่ยาสรตุ๊อัตตกูอัตตไม่ลุยาอูสรตุ๊เมียอัตตกูตัดผู้ไม่รู้တော့บ่เนาะทีโลไม่ไต่ไข่ยาอูสรเนาะเบ้ตัดผู้รู้တော့มะแลอภาเอองามีပြောตะโลสรตุ๊อัตตกูอัตตไม่ลุยาไอ้หล่อမျိုးนี่เปียงลงป่ะล่ะทีโลสรอันเดียไม่เก้งไปอูล่ะ กูงามนี้ท่านหลายว่าวงเตยอยู่ยาวเองเปล่าอย่างเลยเต็มไม่ยาบ่ไปกงเตรียซีหน่อยเนาะอะญ้าซงยามาเตยเนี่ยบ่ดาဖြင့်ขันตองเนี่ยแม่ชื่ออุปลายตะลงสายายเลยทีงวยลောက်တော့ยาได้บ่ล่ะไส้บ่ปูเป็นยาได้ซูยิ่งบ่มาผิดยาได้อัตตเป้อันเนี่ยกินเนี่ยซีเมซีอุชาไอ้ลูกกูลุบป่าล่ะงามนี้เยตะมาอาสีวะ ကောင်းတော့အသက်မွေးမှုဆိုတာသူတပါအသက်ကိုတတ်တာမပါဘူးသူတပါအသက်ကိုတတ်ပြီးအသက်မွေးရဲ့အလုပ်ဟာလဲ
Tama Aziwa Kaune, a Tamuimumahopu. Pabio Rao, Janota Boba Babi. Now, Sue, Kaune Tamuimune, Satanaya, Juzabame. Tarugue, Tisgajara, Wantaware. The recent lady, Miss Gao, Javi Nalin, I may, Sue, Tita Wantamava, Tilo Sue, Mio Apa, La Sauya Jo Napibo. Eh? Jano La Saunia, Hola. How dare quit? Mio disagali, Biori, so much the deep beach in law. Kuro a pious and up, baby war. Jano a pious and up, dinaya, the nine loud juice of ame. Jano the deep be owl, Jesu de mai. Tito, Jano sharp we lie, Piatalan at Jesu sapiasi, loop yori. A tea a mugas and a battle die, Piatala go yuri, a poor old be like there. Jesu ame, ami ye. จนอตั้วတော့မယ်ပါနေမောင်ကချထားတဲ့ဝဝုန်တည်းอยู่မယူတော့ပဲဒီအတိုင်းထွက်တော်ဝင်ပြင်လိုက်တာနဲ့အဖိုးအွားဒါရုံမယူတော့လားမယူတော့ပါဘူးပါအဲငါမြည့်ရဲ့ခိုင်မာရဲ့စိတ်တက်ကိုတော့ချီကျူးပါတယ်ဒီတော့ငါမြည့်ကိုအဖိုးလမ်းညွန်ပေးလိုက်ပါမယ်ဒီတောင်ဘွားဆင်းသွားလို့တောင်ကုန်းနှစ်ကုန်းလောက်ကြော်ရဲကပိုင်ခနာတက်ပင်တွေဝိုင်းနေရဲ့နောက်ထပ်တောင်ကုန်းတစ်ကုန်းတွေ့ရလိမ့်မယ
lupiobi, Dore Pianwin Dali. Nimawaro, Tuisa Duinari, Ketsa Bunny Wawon the Yu, Ninui Ago, Dumio Labiena, Tonia Trakelie. Lama a poor upiore die, Nimpone Dangonagon Duyaza, Jolage. Now the near yaw door. Bankana dipping in one yenny, Dangon Shiao Yaw Dali. Dangon Alenia Lamaro. She lit a gunaga, Ningay do sonia, lenya. Tatan Tunia shoutaro. She liria and nishi tibinibo, tapi doare. Nemo sins amni obe, a poor malay die. She liri yatuarnia, tane do sobi yalalie. Tatan lo yeti lade camaro. Metsu umyazo, do yalie. Wanda ayane, a te apti tevi. Tunia deta mapiena, da occupia sin laore. Sarah Midi Damama, Nimao dia, a melee doye, Matsi Utaishinia, Dulae, Swedesia, Tamadia de Alon, Pian and Wali Yore. Nile Bayauto, Nimao Eo, Ubaso Yaulare. Mauyasima, Matsi Uri, Domina Shie, Sululava. Shio Shibare, Tabame, Lolozero, Mayan Pitibao. Xiao Mei Sueno, Uru Yama. ก้าวมาไปยังไม่สนเปียวบ้างไหมอู้รู้ว่าที่ว่าในใจหลานนี่จ้าวะชาวลู่จีเอ็มอาเป็นเต้นี่อะโอเคอู้บ้าสอบเปียโนรอนี่มาเอ็ปพากันเปียดูอู้บ้าสาวมีเอตัวเป็นลูกอันเป็นลูกตัดเองจ้าลูกชาวลาเลยลู่เลยไม่ตีว่าเอ็ปเอ้จนเราดำว่าเปียโนดำมาจ้าเดียวที่ตัดเองอะเป็นลูกเป็นลูกที่เราเปียโนอะไรสัวไม่ตีหรอเปล่าข้าทำยังรู้ไม่ใช่อู้รู้สัว ตั้งมามาที่เราไม่ยายนายมันมาเลยแล้วลูเล่ไปลูยาแล้วเลยนี่มาว่าตั้งมามาพูดเดียวเนี่ยแม่ไม่ใจดีอะมาตุ้นยงพี่อาเป็นเนี่ยจู้จี้อะชาเกียร์ลูกพี่อาเลยไอตัวทุ่งเส้นอะไรตัวเราคงที่เราก็กุญยี่พี่อาเป็นพี่อะไหมถ้าท่านไม่เอาตัวพี่อะไรได้แม่พี่จะเอาลูกจะเก็บไว้มาลูดูละแต่ถ้าเอาลูกเลยท่านไม่ทราบว่าแม่สวยเนาะ ตัวเดียวในตัวหลานยายรู้สึกว่ากูอึดอัดกูยันชาลาลูกคู่กันกับกูยาลุยสีวายอึดอัดเนาะมันตัดฉันเอาเบาชาวจ้าสวัสดีลูกมาวะก้าวหน้าไปพี่ๆสู้ราไปพี่ๆส่งพี่จะช้าไปใครมาเอาลูกมาชาวจ้าเดียวไปสิเดียบีตามาวะพี่อะไรสักเรื่องไม่ไล่เด็กลูกกูมันรู้สึกเจ้ามาวะกูรู้พี่เป็นไรต่อเลยโบกันตัวเราบอกลุลี่เอ เท่านั้นนี่มาไม่มียาอะไรมาช่วยเลยเนี่ยแต่ถ้าเสียบเอาไว้เสียเป็นสิ่งเดียวแต่ยี่ยาจะเฉพาะมาเพียงแต่นาเลยนี่มาแต่ยี่ยาบอกมาเพียงเองมีช่วยเช็ดแต่สิ่งมือเปลี่ยนเลยเสียน้าแท้เอเดียวชาวไล่สอดีวิเปียเพียงเลยสอดีวิอาตุนเนจยาเรนี่แต่ยี่ยาต้องเจ้าหนี้เป็นเงินตั้งเงินเพียงเลยนี่มาแต่ยี่ยาล่ะปากกิซาชิลุเลย นี่สิวกิซาชิมาลายมาละมาบอกตีรีเอ้งาเกิซาดกุกุชินเนี่ยทิ้งลูกอ่ะนี่ตั้งมอดอดีละ
ရှွာရဲမှာတော့တတင်းနေမှုင်းနေရပဲနေရလဲတောင်ပေါ်သွားရသူမချစ်ဦးရရမြအထူးဆန်းလို့ပြီးမင်းနေပြန်မင်းဒီလိုပဲရှိုင်းဖွေရတာပေါ့ဟာနေရလဲငါ့အောင်မြအောက်အရက်သူမှတ်နေလို့လားငါလဲတော်ရဲတောင်ရဲမှာမွေးပြီးကြီးခဲ့တာပါဟာတနေရာရဲမှာဒီလောက်မြမြမရနိုင်ပါဘူးနေမချစ်ဦးတိုက်တခုတွေ့တာရဲဆိုမမှန်ပြောနေရလဲပလိစ်စစ်လားစစ်နေပြန်မင်းလူရဲအထင်းနဲ့ပြောနေရပါဟာ သူတို့ထင်တယ်လို့မဟုတ်ပါဘူးတောင်ပေါ်မှာဒီလိုပဲရှိုင်းနဲ့ကံကောင်းလို့ရခဲ့တာပါအေးလေးနေမပြောချင်လဲနေပေါ့တထက်နေပတ်စံတွေအများကြီးရမှာပေါ့နော်နေပါလို့မှာလဲမိုးမရောက်ခင်အိမ်ပြင်စရာရှိရပြင်ရမယ်မိုးရင်းကြတော့အလုပ်မကောင်းဘူးဒီအတွက်အခုရဲကမိုးရင်းစာအတွက်ရှိတ်ခါစုတန်စုရမယ်နောက်ပြီးအဖေတို့အမေတို့လည်းလူလာလေးတွေဝယ်ပေးရမှာပေါ့ညလိုက်လာနေပါရဲ့ ตาเปลี่ยนตะช้าอลุลุปูอ๋อซีซินไม่ရှိသေးอยู่ล่ะพาอซีซินเลยโหลีเฮ้ไม่มาตองหมูเลยป่ะเลยไม่สุดเตยอยู่ล่ะหลุเมียไม่มาตองอย่างง่าอใจ่แม่หลุมาไม่ရှိอ่ะเนี่ยแหละอปูสกาฤบ้องนี่เปลี่ยนมามิเนี่ยตาไม่ใจ่ตามาหุล่ะโดยอย่าเรอออนีอนาอย่าฤมาเชียนเมนคลีเปียเนี่ยอใจ่เตยหลุอายเว้ยถ้าเป็นแม่ง่าใจ่เตยหลุมาไม่ตุ่ยเตยล่ะ တိတ်လဲကြီးမြတ်နေနေတော့တော်ကြမှလူပြိုသွေးဖြစ်နေလေမယ်ငါတငယ်ချင်းအချင်းချင်းမို့စေတနာနဲ့ပြောတာဒီလိုဆိုရင်လည်းနေမဲရှာပေးလीငါရှာပေးရောနေရတကယ်ယူမှာလားကြရင်တော့ယူမှာပေါ့မကြရင်တော့နေရောပေးရမယ်ဘယ်လိုရောပေးရမှာလဲငါကြိုက်တဲ့တရားကိုအစားရောပေးရမယ်နေမငါ့ကိုတကယ်ရှာမပေးသေးတာ ชาเป้ะอะคาจายงาใจ้เตตุเปะเมนี่มองเนาะสกาอเว้เลจองเปะชอบเปียวมะเนเนงานี้สิโกยซะชิโลลาเกราอะเผ่อะนี้เลจายเอ็งคณะลอกลาเกบาเดเอ้อห่างาลาเปียวดาบาเกยซะชิเวเอ้อห่ารองาเลไม่ติวตุ่ยมาเลไม่จิบิรออะกูเนเปลี่ยนเนาะมาลาติวิเปลี่ยนมาบ่งามาเปลี่ยนเมพาโลยามาเลอะเท่ไม่ล้วยบาเนฮา နင်ပြန်ငါးပါးတခါလေးလိုက်ခဲ့မလို့မေးတာပါကဲဒီလိုဆိုရင်လည်းသွားကြမယ်လေလို့ပြောပြီးနှစ်ယောက်သားအိမ်ပေါ်ကဆင်ပြီးရွာလန်းအတိုင်းရှောက်လာကြလေတယ်ဒီနေ့ညမှာပြပြပေးသွားတယ်အစိတ်လမ်းမှာချက်ပန်းဝို့ရဲ့ပထမပိုင်းလေးကိုနားဆင်ပြီးသားပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်